ဒီနေ့ကတော့ဒီနေ့ကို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 တော့ဒီန
င်ဖွင့်တန်းကိုတင်ဆက်ပေးသွားပါမယ်ရှင်။ပရိသတ်ကြီးရှင်ဒုက္ခကျော်ကတော့တရုတ်ဆောင်တယောက်အနေနဲ့နည်းပညာလောကမှာနှစ်ပေါင်းများစွာရပ်တည်လာခဲ့ပြီးမတူညီတဲ့ဇလံပုံစံမျိုးစုံနဲ့ပရိသတ်တွေရင်ထဲမှာနေရာအပြည့်ယူထားခဲ့တာဖြစ်ပါတယ်။ခုနောက်ပိုင်းမှာတော့ထူကန်ကျော်ကအနုပညာလုပ်တွေကိုရန်နာလိုက်ပြီးသူတက်ကျွမ်းတဲ့အကျော်ပြင်ပညာနဲ့စေကံဖွင့်လှစ်ခဲ့ကောင်ခုနှစ်အသားသမီးတွေကိုဈေးကူတာပေးခဲ့တာလည်းဖြစ်ပါတယ်။ထူကန်ကျော်ကအသက်များဆရာအနေနဲ့ကူတာပေးခဲ့တာမဟုတ်ပေမဲ့ဈေးလာကူတဲ့သူတွေကတော့ဆရာသာသနာပြုနိုင်ဖို့အတွက်ဟူဆိုကောင်တဦးချင်းစီတက်နိုင်သလားလှူဒန်းခဲ့တာတွေကလည်းနေ့စဉ်နဲ့အများသိမ့်ဆယ်ချီပြီးရှိနေတယ်လို့လည်းယခု post ကိုတင်ခဲ့တဲ့အမျိုးသမီးကဖော်ပြထားတာပဲဖြစ်ပါတယ်။တနေ့တနေ့ဆရာထူကန့်ကျော်နဲ့ကုသခြင်းလို့စောင့်နေရတဲ့လူနာတွေဟာအင်းရှိမှာအများကြီးဖြစ်နေတာဖြစ်ပြီးတချို့တွေကတော့တနေ့ကုန်နေပူထဲမှာရက်ဆောင်ခဲ့ရပေမယ့်ဈေးကုသခွင့်မရရှိခဲ့ပဲအိမ်ပြန်ခဲ့ရတဲ့ရက်တွေတောင်ရှိတယ်လို့လည်းဖော်ပြထားပါတယ်။အဆိုပါအကြောင်းအရာနဲ့ပတ်သက်ပြီးကိုယ်တိုင်ကြုံတွေ့ခဲ့သူအမျိုးသမီးကကျမ post အတွက်ကျမတာဝန်ယူပါတယ်။ကျမတို့ထူကန့်ကျော်ဈေးကုတဲ့နေရာကိုနှစ်ရက်တိတိသွားခဲ့ပါတယ်။ပြောပြစေချင်တာသိစေချင်လို့ပါစီကံရှိရှိစီမံခန့်ခွဲနိုင်သူရှိစေချင်ပါတယ်။အခုဟာကစီမရှိကံမရှိလုပ်နေလို့ပြောရတာပါ။ဆေးလာကူတဲ့လူနာတွေကိုလည်းအာမနာဘူး။ပထမတရက်ကတော့ဘာမှမဖြစ်ဘူး။ဘာလို့လဲဆိုတော့ပို့ပြီးပြန်လာလိုက်တာ။ဒုတိယရက်ကျတော့ရက်ချင်းလူနာပေါ့။သူတို့ရဲ့အားနည်းချက်ကဘာလဲဆိုတော့ရင်းနှီးတဲ့သူမျက်နာနာတဲ့သူတွေကိုပဲဦးစားပေးတာပါ။နံပါတ်မှာဦးစားပေးလို့လည်းရေးထားပါတယ်။သူတို့ဦးစားပေးခံရတဲ့သူတွေကိုကြည့်လိုက်ရင်ရိုက်သက်ရင်တော့မသေးတဲ့လူစားတွေပါလက်မှတ်မလို့တန်းစီစရာမလို့တဲ့လူဒန်းစားတွေလည်းရှိပါတယ် AM နဲ့လာတဲ့သူတွေကတကယ်မခံစားနိုင်လို့ AM ခေါ်ပြီးလာကြတာပါဆာရွက်တွေကသူတို့ခေါ်ခြင်းသူကိုခေါ်တာပါအစီအစဉ်အလိုက်မဟုတ်ပါဘူးတာဝန်ကျတဲ့သူတွေကိုကြည့်ရင်လည်းယူကြမှုကြောင့်တွေပါပရာဟိတလုပ်တဲ့သူတွေကိုကြည့်လိုက်ရင်သူတို့မျက်နာတွေကအရန်ကိုအေးချမ်းပါတယ်အခုဟာကပူလောင်လိုက်တာသူတို့မျက်နာတွေကလူမိုက်ရုပ်တွေနေ့လယ်တနားရီကျော်လောက်ကြတော့လူနာကမတက်တာလို့ကျမတို့အလှဲဘယ်တော့လဲခဏခဏသွားမိတယ်မနက်၈နာရီကနေနေပူထဲမှာနေရတာလူကကြက်ဒီလူနာဘယ်ခံနိုင်ပါမလဲကျမတို့နှစ်ခါမြောက်ပြီးတော့စိတ်မရှိတဲ့လေတန်းနဲ့မတက်တာရင်စေကန်းသွားပြဒီမှာလာမပြနဲ့ဒီနားလေးမှာစေကန်းရှိတယ်အဲ့ဒီကိုသွားတယ်အဲ့လိုပြန်ပြောတယ်စရင်ကောက်ကသူတို့တွေကငွေရှိသူကိုပို့ဦးစားပေးပါတယ်။မနေ့ကဆိုကျမတို့ပြဿနာတက်ပါတယ်။ကျမကပြောလိုက်တာသူတို့ကဗျံပတာခေါ်တာလို့အစင်တိုင်းမဟုတ်ဘူးလို့ကျမလူတွေကိုပြောပြတာပါ။ဖြစ်ချင်တော့ထူးခန့်ကျော်ရဲ့မွေးခွေးလားမသိဘူးလာကြိုက်ပါတယ်။ကျမတို့ကအခစီးငွေနဲ့ခမရတို့စီကယူကူနေတာမဟုတ်ဘူးတဲ့။လူနာတိုင်းအလူငွေထဲကြပါတယ်။တဦးတသောင်းအနည်းဆုံးထားတနည်းကို350လောက်ရပါတယ်။တချို့တွေဆို9000လောက်ကျမရှိကနေထုတ်ပြီးလူနာကိုပေးလိုက်တာတွေ့ပါတယ်။ကျမလည်းပြန်ပြောလိုက်ချင်တာပါ။ကျမတို့လည်းအခကြေးငွေရလို့လာပို့နေတာမဟုတ်ဘူးလို့။ငမူးနဲ့တုမဖြစ်ချင်လို့ကျမပဲရှောင်ထွက်လာလိုက်တယ်။ပြောချင်တာကတော့သွားဖို့မကောင်းတဲ့နေရာပါ။ထူးကန့်ကျော်ကတော့ကျမမသိပါဘူး။သူ့တပည့်အပါအဝင်သူ့မိန်းမတွေကတော့လောဝကိုအစင်မပြေပါဘူး။သူတို့မျက်နာမှာဒေါသမောဟတွေနဲ့ပါဆိုပြီးကိုယ်တိုင်ကြုံတွေ့ခဲ့သူအမျိုးသမီးကပြောကြားထားတာပဲဖြစ်ပါတယ်။ထူးခန့်ကျော်ရဲ့စေကန်းဟာတနေ့တနေ့လူနာပေါင်းရာနဲ့ချီရှိပြီးတနေ့ကိုအယောက်90ကျင်းနိုင်အောင်အနည်းဆုံး350လက်ခံရရှိနေပေမယ့်အသက်ပြာယူတဲ့စေကန်းမဟုတ်ဘူး။ပရာဟိတခေါင်းစဉ်တက်ထားတဲ့စေကန်းတစ်ခုအနေနဲ့ပြောဆိုလာတဲ့အပေါ်အဆိုပါအမျိုးသမီးကအသီးမခံနိုင်ကြောင်းပြောလာခဲ့တာပဲဖြစ်ပါတယ်။